တမ်မနီဆိုလင်ဦးပါဝင်တဲ့ပွဲစဉ်ကြီးကလက်မှတ်အားလုံးရောင်းကုန်သွားပြီလို့အတည်ပြုလိုက်တဲ့ဝမ်ချန်ပီယံရှစ်မြန်မာဖိုက်တာ၅ဦးပွဲထွက်ရာမှာ၃ဦးထိအောင်ပွဲခံခဲ့တဲ့ဝမ်လော်မနီ76အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဝမ်ချန်ပီယံရှစ်ရဲ့ဩဂရချက်တွေကိုတိုင်မြန်မာပြည်သက်တွေကိုအသီးမဲ့ပြုပွဲတဲပေးထားတဲ့ဝမ်လော်မနီ76ပြိုင်ပွဲကြီးမှာမြန်မာဖိုက်တာ၅ဦးထိထိုးသက်သွားခဲ့တာပါ။ထိုင်းရောက်ရွှေမြန်မာတွေကလည်းရိုးရမောင်းတွေအားမငယ်ရအောင်တွင်းနဲ့အထိတခဲနဲ့လာရောက်အားပေးခဲ့တာလည်းဖြစ်ပါတယ်။တွဲဆိုင်ပေါင်း12ဆိုင်အထိပါဝင်ထိုးသက်ခဲ့တဲ့ဆိုပါပွဲစဉ်ကြီးမှာဒုတိယခေါင်းပွဲစဉ်ဖြစ်တန်းစင်နဲ့ထိုင်းဖိုက်တာတိုင်စောကျော်တို့ရဲ့ပွဲတွဲဆိုင်နံပါတ်8နေရာကထိုးသက်သွားတဲ့ထိုင်းဖိုက်တာခန်းချိုင်းနဲ့သွေးလင်းထက်တို့ရဲ့ပွဲတွဲဆိုင်နံပါတ်9နေရာကထိုးသက်သွားတဲ့ဂျပန်ဖိုက်တာတာကာဆိုနိုနဲ့အဲမွီတို့ရဲ့ပွဲတွဲဆိုင်နံပါတ်4နေရာကထိုးသက်သွားခဲ့တဲ့ဂျပန်ဖိုက်တာမာဆာတိုရှိနဲ့ဆာဆိုတီယာတို့ရဲ့ပွဲအပါအဝင်တွဲဆိုင်နံပါတ်3နေရာကထိုးသက်သွားတဲ့ထိုင်းကရင်ဖိုက်တာကော့ပိုင်နဲ့ထွန်မင်းနိုင်တို့ရဲ့ပွဲစဉ်တွေကမြန်မာပြည်သက်တွေကြိုက်အသီးသီးထိုးသက်သွားခဲ့ကြတာပါဝမ်လော်မနီ76မှာထိုးသက်ခဲ့တဲ့မြန်မာဖိုက်တာ9ဦးနဲ့2ဦးကရှုံးနိမ့်ခဲ့ရပြီး3ဦးကပြိုင်ဘက်တွေကိုအသီးသီးအနိုင်ရရှိခဲ့တာပါနိုင်ရရှိခဲ့တဲ့3ဦးတွေကမှ2ဦးကအပိုစုကြီးဘက်3သိန်းခွဲပါတိမ့်ပိုက်ရရှိခဲ့တာဖြစ်ပြီးပြိသက်ကြိုက်ပွဲတွေလည်းဖြစ်လာခဲ့တာပါကဲဝိတ်မွေထိုင်း133ပေါင်တန်းမှာထိုးသက်ခဲ့တဲ့ထိုင်းကင်ဖိုက်တာကော့ပိုင်နဲ့ထွန်မင်းနိုင်တို့ရဲ့ပွဲစဉ်မှာတော့ပထမချီအတွင်းမှာတူတင်ကိုတင်ထိုးသက်ခဲ့ကြပြီးရီပိုင်းပိုတာတဲ့ထိုင်းဖိုက်တာရဲ့တစ်ချက်ထိတွဲလုံးတွေကထွန်မင်းနိုင်ကိုအထိနာစေခဲ့တာပါပထမချီမှာအပြန်အလှန်ထိုးသက်ရင်ကြီးလို့ကောင်းခဲ့ပေမဲ့ဒုတိယချီမှာတော့ထိုင်းဖိုက်တာကပြက်သားတဲ့ထိုးချက်နဲ့ထွန်မင်းနိုင်ကိုပြန်ထမလာနိုင်အောင်ထိုးသက်ပြီးအပိုစုကြီးဘက်3သိန်းခွဲပါရရှိခဲ့တာပါထွန်မင်းနိုင်ရှုံးနိမ့်သွားခဲ့လို့ပွဲကိုစောင့်ကြည့်နေတဲ့မြန်မာပြည်သက်တွေနေနဲ့မြန်မာဖိုက်တာတွေပါဝင်တဲ့နောက်ပွဲတွေပေါ်စိုးရိမ်စိတ်ရှိလာခဲ့တာပါအဲ့နောက်မြန်မာဖိုက်တာဆာဆိုတီယာနဲ့ဂျပန်ဖိုက်တာမာဆာတိုရှိတို့ရဲ့ကပ်ဝိတ်မွေထိုင်း118ပေါင်တန်းပွဲစဉ်ကိုကြီးရှုခဲ့ကြရတာပါဆာဆိုတီယာနေနဲ့သူ့ထက်လူကောင်ပိုကြီးတဲ့ဂျပန်ဖိုက်တာကိုပထမအချီအတွင်းကြောက်ရွံ့နေတာမျိုးမရှိဘဲအကောင်းဆုံးထိုးသက်ခဲ့ပေမဲ့ဒုတိယချီမှာတော့ဂျပန်ဖိုက်တာရဲ့ဘော်ဒီကစ်မီပြီးရှုံးပေးခဲ့ရတာပါ။ပြိုင်ဘက်ဂျပန်ဖိုက်တာကတော့အပိုစုကြီးဘက်3သိန်းခွဲရရှိခဲ့တာပါ။ပထမဆုံးထိုးသက်ခဲ့တဲ့မြန်မာဖိုက်တာနှစ်ပွဲမှာနှစ်ပွဲလုံးရှုံးနိမ့်ခဲ့တဲ့ပြင်အပိုစုကြီးတွေပါပြိုင်ဘက်တွေကသိမ်းပိုက်ခဲ့လို့နောက်လာမယ့်မြန်မာပွဲတွေပေါ်မြန်မာပြည်သက်တွေနေနဲ့စိုးရိမ်စိတ်ပိုပြီးများလာခဲ့ရပါတယ်။ဒါပေမဲ့အဆိုပါစိုးရိမ်စိတ်တွေကိုကပ်ဝိတ်မွေထိုင်း140ပေါင်တန်းမှာထိုးသက်ခဲ့တဲ့ဂျပန်ဖိုက်တာတာကာဆိုနိုနဲ့ပွဲမှာအဲမွီကအဆုံးသက်ပေးလိုက်တာပါအဲမွီနေနဲ့ဂျပန်ဖိုက်တာရဲ့အရက်ရှည်နေမှုကြောင့်ထိုးသက်ရခက်ခဲခဲ့သလိုဂျပန်ဖိုက်တာရဲ့ခြေကန်ချက်တွဲလုံးတွေကိုလည်းခံခဲ့ရတာပါဒုတိယချီအစမှာလဲဂျပန်ဖိုက်တာကဒရက်ဆက်ဖီယာပေးခဲ့ပြီးအဲမွီနေနဲ့အကောင်းဆုံးခုခံကပြိုင်ဘက်ကိုမှောက်ကျသွားတဲ့အထိထိုးသက်ပြသွားခဲ့တာပါအဲမွီရဲ့ဝမ်ချန်ပီယံရှစ်ပွဲဥတွက်ကနိုင်ရလက်နဲ့စတင်နိုင်ခဲ့သလိုအပေါ်စုကြီးပါအိတ်ထောင်နဲ့ကောက်ထည့်သွားနိုင်ခဲ့တာပါအဲ့နောက်ဝမ်လော်မနီ76ပြိုင်ပွဲကြီးရဲ့အကြမ်းဆုံးပွဲလို့တောင်တင်စားလို့ရတဲ့စတော့ဝိတ်မွေထိုင်း126ပေါင်တန်းကထိုးသက်ခဲ့တဲ့သွေးလင်းထက်နဲ့အင်ရှင်တိုင်းဖိုက်တာခန်းချိုင်းတို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်အဆိုပါပွဲစဉ်ရဲ့ထူးခြားချက်ကပွဲအပြတ်ဖြတ်နိုင်ခဲ့တဲ့ပွဲစဉ်မျိုးမဟုတ်ခဲ့ပါဘူးပွဲတွင်မှာအကျိတ်နဲ့ထိုးသက်ခဲ့ပြီးသွေးလင်းထက်အနေနဲ့တိုင်းဖိုက်တာခန်းချိုင်းကိုအကောင်းဆုံးဖီယာပေးခဲ့တာပါကျင်းဘက်ကမာကုံမြင့်နေလို့သာပြက်သားတဲ့ရလက်မျိုးမထွက်ပေါ်ခဲ့တာပါပွဲချိန်ပြည့်လို့ဒိုင်ဆုံးဖြတ်ချက်ခံယူရမှာတော့တွေးလင်းထက်ကပဲအနိုင်ရရှိခဲ့တာပါအမှန်နဲ့ဆုံးဖြတ်ခဲ့ရတဲ့ပွဲဖြစ်နေသည့်တိုင်အောင်ပြိသက်ကြိုက်ပွဲမျိုးဖြစ်ခဲ့တဲ့တွေးလင်းထက်နဲ့ကန်ချိုင်းနှစ်ယောက်လုံးကိုဝမ်ချန်ပီယံရှစ်ဘက်ကအပိုစုကြီးဘက်3သိန်းခွဲချီးမြှင့်လိုက်တာပါဒီနေရာမှာတခုသင်ကန်းစာယူရမှာကပြိသက်ကြိုက်စွမ်းဆောင်ရည်ကောင်းပြနိုင်ရင်ဝမ်ချန်ပီယံရှစ်ဘက်ကအပိုစုကြီးပေးဖို့လက်မနေဘူးဆိုတာလည်းဖြစ်ပါတယ်။ဝမ်လော်မနီ76ရဲ့ဒုတိယခေါင်းပွဲစဉ်ဖြစ်ထိုးသက်သွားခဲ့တဲ့တန်းစင်နဲ့ထိုင်းဖိုက်တာတိုင်စောကျော်တို့ရဲ့ကပ်ဝိတ်မွေထိုင်း135ပေါင်တန်းပွဲစဉ်မှာတော့
မြန်မာဖိုက်တာတန့်စင်ကပဲပြိုင်ဘက်ကိုလုံးဝမလုံနိုင်အောင်ထိုးသက်ပြသွားခဲ့တာပါမြန်မာပေးသက်တွေအထူးစောင့်မျှော်ခဲ့တဲ့တန့်စင်ရဲ့ပွဲကြခြင်းကတမိနစ်နဲ့စက္ကန့်40သားရှိခဲ့တာပါပထမချီစမှာပဲခြေကန်ချက်တွေနဲ့တိုင်းဖိုက်တာကိုအပြတ်ဖြုတ်ခဲ့တဲ့အတွက်တိုင်းဖိုက်တာအတော်လေးအထိနာပြီးတန့်စင်ကိုလုံးဝပြန်မထိုးနိုင်ခဲ့ပါဘူးပွဲမတိုင်ခင်တိုင်းဖိုက်တာကတန့်စင်ရဲ့ပွဲမှာမြန်မာပေးသက်တွေနှုတ်ဆက်သွားအောင်လုပ်ပြမယ်ဆိုပြီးကြွေးကြော်ထားခဲ့လို့ပရိသတ်တွေကလည်းအတော်လေးစိတ်ဝင်စားစောင့်ကြည့်ခဲ့ကြတာပါဒါပေမဲ့ပွဲကစောစောပြတ်သွားသလိုအပိုစူကြီးလည်းမရခဲ့ပါဘူးဒါကြောင့်တန့်စင်အပိုစူကြီးမရတာလဲလို့ပရိသတ်တွေကြားဒွိယတွေများနေခဲ့ရသလိုတန့်စင်တွေလည်းပရိသတ်တွေစိတ်မကောင်းဖြစ်နေကြတာပါဒီနေရာမှာကျွန်တော်တူဦးရဲ့အမြင်အရဆိုရင်တော့ဝမ်ချန်ပီယံရှစ်ဘက်ကပြိုင်ပွဲတွေကိုအပိုစူကြီးပေးရမှာဖိုက်တာတွေရဲ့စွမ်းဆောင်ရည်ကိုကြည့်သလိုပြိသက်ဖြောပြမှုဘလောက်ထိပေးခဲ့တယ်လဲဆိုတာတွေနဲ့လဲဆိုင်မယ်လို့ထင်ပါတယ်ဥပမာပြောရရင်ပွဲတွင်းမှာဖိုက်တာနှစ်ယောက်အပြန်လန်ထိုးရင်အမောက်သိပ်ခဲ့တာမျိုးသူထိကိုထိပွဲမျိုးတွေကိုပို့ပြီးဦးစားပေးပုံရပါတယ်ဒါကလည်းကျွန်တော်ရဲ့အမြင်သာဖြစ်လို့မှားကောင်းမှားနိုင်ပါတယ်ဘလို့ပဲဖြစ်နေပါသေးနောက်လာမယ့်တန်စင်ရဲ့ပြိုင်ဘက်တွေကတော့ရန်ကီပုံမြင့်နဲ့ဖိုက်တာမျိုးတွေဖြစ်လာမယ်ဆိုတာတော့သိကြနေပါပြီတန်စင်ကိုရှုံးနိုင်ခဲ့တဲ့ Time Fighter တိုင်စောဂျော်နေနဲ့ Time ပြည့်သက်တွေရဲ့ဝေဖန်ခြင်းခံနေရပြီးစိတ်တော်လေးထိခိုက်နေခဲ့ရတာပါဒါအပြင်တန်စင်လိုခြေကန်ချက်ကောင်းတဲ့ Fighter မျိုးကိုသူ့ရဲ့ Fighter ဘွားတခြားတစ်ခါမှမတွေ့ဘူးလို့ဆိုခဲ့ကပွဲချိန်သာကြားနေရင်သူ့ရိုးရီကျိုးသွားနိုင်တယ်လို့တန်စင်ရဲ့ Power အားကိုချီးကျူးလိုက်ပါတယ်ဘယ်လိုပဲဖြစ်နေပါစေ1 Lomni 76 မှာမြန်မာ Fighter 3ဦးထိနိုင်ရခဲ့လို့ပြည့်သက်စိတ်ကျေနပ်မှုရခဲ့တယ်လို့လဲဆိုရမှာပါ။ဒါမဲ့စက်တင်ဘာလ28ရက်နေ့မှာကျင်းပမယ်။ 1 Lomni 81 ပြိုင်ပွဲကြီးမှာတော့မြန်မာပြည့်သက်တွေရဲ့ချစ်တော်တန်မဏိဆိုလင်ဦးရဲ့ပွဲစဉ်ကြီးပါဝင်နေခဲ့တာပါ။အဆိုပါပြိုင်ပွဲကြီးကျင်းပဖို့တလားလောက်အလိုမှာပဲလက်မှတ်အားလုံးရောင်းကုန်သွားပြီလို့ 1 Championship ကတည်ဝင်အသိပေးလိုက်ပါတယ်။ 1 Championship ကထုတ်ပြန်လိုက်တဲ့ချိန်က1 Lomini 76ပြိုင်ပွဲကျင်းပအပြီးဖြစ်လို့တန်စင်တို့ပွဲကိုလာရောက်အားပေးဝန်ရံနဲ့မြန်မာပိသက်တွေအနေနဲ့တန်မဏိဆိုလင်ဦးရဲ့ပွဲစဉ်ကိုပါအားပေးဝန်ရံမို့လက်မှတ်တွေတခါတည်းဝယ်ခဲ့ကြပုံတောင်ထင်မှတ်ရပါတယ်။အဲဒါကြောင့်မြန်မာပိသက်တွေကတော့ Go Fighter တွေပေါ်အမြင့်အားပေးဝန်ရံမို့အသင့်ရှိနေပါကြောင်းသုံးသက်ပြောကြရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပြသည်ဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါစေဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ Pay Night တင်ဆက်သူရဲ့ကိုပါ